လူတယောက်ကိုချိုးချိုးဖက်ဖက်ပြောရက်တယ်ပေါ့နော်ဟိုစကားတွေဝဆင့်ခြင်းပေါ့ကိုကတော့အမြန်စာနာမိရယ်ပေါ့နော်ဟိုဖြစ်ဖြစ်ခါကမပြောရက်ဘူးပေါ့ဟိုအစစအရာရာပါတာပါပဲဒါတွေအကုန်လုံးကခုနဟိုမတက်ပြောခဲ့တယ်လို့တတိထားရတာပေါ့အစစအရာရာအားလုံးပြောတာဆိုဖြစ်သွားတာပဲဖြစ်ဖြစ်ဟိုငယ်တုန်းကတော့ဒေါသမာနဆိုရှိရပေါ့မှားခဲ့တာလည်းရှိရပေါ့ဒါပေမဲ့တိလိုက်ရတဲ့အခါမှာကိုယ်ဆင်ကျင်ရတာပေါ့နော်။ဘာဆိုရင်မကောင်းဘာဆိုကိုယ့်အတွက်နစ်နာမယ်၊သူများအတွက်နစ်နာမယ်။အဲမမထက်ကလည်း live တစ်ထောက်လွင်ပေါ့အောင်လုပ်ပေးတယ်။ဆိုင်ဖုန်ဝဲတက်လို့ရှိရင်လည်းပေါ့နော်။တကယ်ကိုဟို customer တွေပြောအောင်သူလုပ်ပေးတဲ့အတွက်ကိုအဲ့ဒါကိုလည်းကျမတို့ကတကယ်ကိုဂုဏ်ယူလဲတကယ်လည်းဒီကနေကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ရှင်။ဟုတ်ကဲ့ပါလို့ရှင်။ဟုတ်တယ်။ပထမဆက်စကျွန်တော်မမထက်ကစကားပြောရနေရလေ။ live ဆိုတာကတော့အချိန်3နာရီလောက်အတွင်းမှာပစ္စည်းတွေကိုပြန်ရမယ်။အဲ့တော့ကိုကဒီ live ကိုဒီမျက်နှာချင်းဆိုင်ပြောလို့မဆိုရုပ်ရှင်စရိုက်တော့လို့ရင်းနေတုံညာပေါ့နော်။ဘယ်စကားကိုစထွက်ရမှာမသိ။အဲ roast ကိုမမမကြောက်နဲ့ထထမကြောက်နဲ့အန်တီကြည့်နေရပျော့ပျော့ပျော့ကိုကကြောက်နေဘယ်နာကနေဘာဆပြောပိသက်ကိုလည်းမခေါ်တတ်ဘူးပေါ့နော်ကွာ။အဲ roast ကတင်ပေးဟာတင်ပေးဟာဒီလိုလေးလို့မထက်ဒါလေးပြလိုက်ဘလိုလေးပြောလိုက်အဲ့လိုမျိုးပေါ့နော်စပြီးလက်သွဲခဲ့တာပေါ့ဟုတ်။အဲ့တော့ကလည်းအများကြီးရောင်းရခဲ့ပျော့ဖို့အရင်ကောင်းတယ်နော်။ရန်ကောင်းတယ်တကယ်တကယ်ဟိုဘယ်လိုပြောရမလဲအဲ့လိုဒီ light ထဲမှာကြည့်ပြီးတော့မှဟို3000လောက်ကိုချက်ချင်းမိနစ်ပိုင်းအတွင်းချက်ချင်းဝယ်ယူသွားဆိုတော့ကိုလည်းအရန်အံ့ဩတာနော်အဲ့ဒီအချိန်တော့ဆိုတနေ့တနေ့ကိုရောင်းရတဲ့ပစ္စည်းတွေအများကြီးရောင်းရလေပျော်လေပေါ့အဲ့တော့ကတော့ဟုတ်တယ်တကယ်ကိုမမထက်နဲ့ live တောင်းရှောင်းလုပ်နေတဲ့အချိန်စံချိန်နေနဲ့အများကြီးချိုးခဲ့တဲ့ဟို customer တယောက်ဆို live လွှင့်နေတာကိုချက်ချင်းအဲ့လိုကားနဲ့ရောက်လာပြီးတော့ပေါ့နော်ဟိုငွေတွေလာချေသွားတာတွေရှိတယ်ပေါ့နော်ဆိုတော့တကယ်ပျော်ဖို့ကောင်းတယ်ဟုတ်တယ်ဟုတ်တယ်သတိရတဲ့အချိန်လေးတွေနော်လိုပြောရမလဲခုနပြောလို့ဝင့်ကြွားနေပါ့ဟဲ့ကိုကိုကိုယုံကြည်မှုရှိရလားကိုလှနေရဆိုကိုတိနေပါတော့ဒီမှာဒါဆိုလို့ရှင်ဒါအစ်စ်ထုတ်လိုက်တဲ့ဥစ္စာပေါ့နော်စိန်သားဆိုရင်ပြောစရာမလိုအခုညင်နေရတဲ့အတိုင်းပေါ့ပဲပေါ့တော့စိန်ကလေဟိုကြီးလိုက်တာနဲ့လေဟိုအကျင်ပြူလှုပ်ထားလားအပန့်လှုပ်ထားလားအပန့်ထက်ကိုကောင်းတဲ့သဆင့်အကောင်းဆုံးကိုလှုပ်ထားတာလားကြည့်ရလဲဟိုတိရဒီမှာဘယ်ရက်ဆိုပြန်မချွတ်ချင်တော့ကြိုက်အဲလာတယ်နော်ထည့်ပြီးလာနေရဟုတ်ပြီးတော့မမထက်ကိုကလည်းအရင်မှတ်ဉဏ်ကောင်းတယ်မှတ်ဉဏ်ကောင်းတယ်ကိုရီးယား live လွှင့်လို့ရှိရင်ဟဲ69သိန်းတန်းတော့ပြန်ကြောက်ရပါဆိုကို့မှာမှတ်မှတ်မိတော့မမထက်ကဘယ်ပစီလဲဆိုတောက်ကနေပေါ့နော်ဈေးတွေလည်းအကုန်မှတ်မိတယ်ပေါ့နော်အဲ information ကိုတိတိချာချာပေါ့နော်မှတ်ယူနိုင်တယ်အဲ့ဒါအလုပ်ကိုတကယ်စေတနာပါတဲ့အတွက်မထက်အလုပ်လုပ်ပြီဆိုလို့ရှိရင်လေအလုပ်ထဲမှာပဲစိတ်ကရှိရဲကျန်တဲ့တကဘာလုံးဘသူ့မှာဟိုမတွေးမိတော့ဒီအလုပ်ထဲမှာပဲပျော်တယ်ဒီအလုပ်နဲ့ပဲမထက်တို့ကဘဝမှာပျော်ရွှင်ခဲ့ရတယ်ငွေတွေအများကြီးလဲရှာခဲ့လို့ရအောင်မြင်လာခဲ့တယ်ဒီရရတဲ့ငွေနဲ့ပဲပဝင်းချင်းပဲဖြစ်ဖြစ်သာသနာရေးဖြစ်လူမှုရေးဖြစ်ဖြစ်အဆအဆအရာရာဒါတွေကအထောက်ကူပြုတဲ့ဒီအလုပ်ကိုတန်ဖိုးထားတဲ့ချစ်မြတ်လို့ပဲပေါ့ဒီအလုပ်နဲ့ပဲအသက်မွေးဝမ်းကြောင်းပြုရဆိုမထက်ကအာယုံအရန်ဆိုင်မာပဲလောက်ချင်တယ်ဟုတ်ပြုတ်ခတ်ချက်တွေပြောပြရပါဘာလို့လောက်အောင်မြင်နေဖျားရှိခုဟုတ်ဒီလိုပါပဲအလုပ်တစ်ခုကကိုလောက်တာမှမဟုတ်လူတိုင်းလူတိုင်းပဲအောင်မြင်ချင်တယ်ဟိုကိုလောက်တဲ့အလုပ်တစ်ခုကိုအာရုံစိုက်ရမယ်အောင်မြင်ချင်တယ်ဆိုလို့ရှိရင်စေတနာထားရမယ်နံပါတ်1ကတော့စေတနာဆိုတာကတော့မတိစိတ်ကောတိစိတ်ကောပေါ့နော်ကိုဘာလုပ်ပြီးရမလဲကိုတက်တက်ပညာနဲ့အစွမ်းကုန်အကောင်းဆုံးလုပ်ပြီးလိုက်ဒီအခုမမထက်တို့ဆိုလောက်ရတယ်ဆိုတာကိုတစ်ဖက်တည်းကြည့်လို့မရအောင်ဝယ်သူဘက်ကိုလည်းကြည့်ရမယ်ဆိုင်ရှင်ဘက်ကိုလည်းကြည့်ရမယ်ကို့အတွက်လည်းကြည့်ရမယ်ကို့အတွက်ဆိုတာဒီလိုပေါ့နော်ကိုပြောတဲ့စကားမှားသွားမလားကိုပြောတဲ့စကားဘယ်အခြေအနေထိရောက်သွားမလဲတကယ်မလို့ live ထဲမှာဆိုမမထက်အမြဲတတိထားကို့စကားတစ်ခွန်ကမှားသွားမှာကြောက်တယ်အခုခက်ဆိုကို့ဆိုတာပေါ့ကို့စကားတစ်ခွန်နဲ့တစ်တော်ရည်တွေထဲကြရဲကိုကဒါလေးတွေကိုရှေ့မှာကြည့်ကြောက်တယ်လေနော်ကြောက်တော့ကကြောင့်စကားပြောစင်ကြရတယ်အဲ့လိုမျိုးပေါ့ဒါမှမဟုတ်လေမထက်တော့ဒီရဲ့ဟိုကင်မရာနဲ့ပဲမျက်နှာချင်းဆိုင်ရယ်တသက်လုံးအလုပ်လုပ်ရဆိုတော့ကကျွန်တော်ကျင့်တာတော့ရတယ်ဟုတ်ဟိုအားလုံး
ပေါ်မှာစေတနာထားပြီးလုပ်ရင်တော့ဘာမှစုအောင်ရမှာပေါ့ဝရိယရှိရမှာပေါ့နော်ဝရိယဆိုတာမြတ်ထက်ဒီနေ့ဘာလုပ်မလဲကျွတ်တင်ပြစ်စင်နဲ့အိမ်ရရင်ကိုယ့်ကိုဖျားရှိခိုးစရာရှိရှိခိုးရေမိုးချိုးစေးတောက်စရာရှိရတော့စားတော့ပြီးမှဘာလုပ်မလဲပုံရအောင်ပဲသွားမယ်ဘာပြောရမလဲဘလို့အကောင်းဆုံးလုပ်ပေးနိုင်ရမလဲဒါအဖက်ဖက်ကနေကိုယ့်ဘက်ကတတိရှိနေရပေါ့နော်အဓိကတတိရှိနေပုံလည်းလုပ်ရပေါ့ဟုတ်နာပြောသလိုပဲပေါ့ငွေချင်းရတော့အဓိကမဟုတ်ဘူးဘယ်ပွဲဖယ်နေရပဲရောက်ရောက်ကိုကလမ်းမဲ့တစ်ခုကိုနေရာလေးတစ်ခုရှိရဆိုကိုတက်လိုက်တဲ့အခါမှာကိုကထိတ်ဆုံးသွားပါလာမှာပဲဟိုဒီလိုမျိုးကြံတဲ့ကိစ္စတွေကတော့အဆင်ပြေမှုမပြေမှုဘာပဲဖြစ်ဖြစ်အခက်အခဲရှိရှိမရှိရှိကို့အရင်တွေ့ရမှာဆိုကိုနေရာလေးနဲ့ကိုထိတ်သိမ်းရတာပေါ့နော်ဘလို့အကောင်းဆုံးလုပ်ပေးရမလဲဟိုကိုညံ့ရင်အားလုံးညံ့မှာပဲကိုမကောင်းဆိုကိုရဲ့ဒီရဲ့လုပ်ငန်းရှင်တွေအတွက်လည်းနဲ့နာတယ်ပွဲလာတယ်ဆိုရင်ပွဲကိုဖိတ်တဲ့သူအတွက်လည်းကိုကစိတ်ပျော်ရွှင်အောင်အေးချမ်းအောင်ကိုကအဆဆရာကိုဘက်ကဂရုစိုက်ရအောင်ပေါ့နော်ကိုဖြစ်တယ်လို့ထလာလို့လည်းမရအောင်လေနော်အဲ့လိုအဆင်ပြေအောင်လို့လုပ်ရအောင်မထကလေးပဲစိတ်ကြီးကြီးအဲ့လို energy လုံးဝအပြည့်နဲ့ပေါ့နော် life friend လည်း3နိုင်လုံးသူကလုံးဝတောက်လျှောက်ပေါ့နော် positive energy လေးတွေနဲ့အပြည့်လုံးတာအားကျုံမှန်တယ်ပေါ့နော်ကျမတို့ဒီဇေယျပွဲတော်ဆိုလို့ရှိရင်လည်းအဲ့လိုပြိတ္တတွေနဲ့တံတားလေးဖြစ်အောင်ချော်ပြေးပြေးတယ်သင်းဆိုပြေးတယ်အဲ့လိုဆိုတော့လေတကယ်ဘယ်ချိန်မှာပေါ့မဆိုကြည့်လိုက်လို့ရှိရင်ပေါ့နော်လမ်းဆန်းတက်ချွတ်နေတာပေါ့နော်အဲ့ဒါလေးမထအရန်ဆက်တယ်ပြီးတော့မထကချက်မွေးပါလို့လားမသိဘူးတော့အဲ့လိုငယ်ငယ်လေးတည်းကချက်တယ်အခုဆိုလဲအချက်တရပေါ့အမတ်တရားနှစ်ယောက်အမတ်တရားလေးတွေကအများကြီးလာတော့လေတကယ်မိသားစုဝင်လို့လဲပေါ့ rose ကလည်းလှုပ်တစ်ခုလှုပ်မယ်ဆိုအမြဲထိုင်မယ်နော်ပေါ့နော်မအေးဒီလိုလေးလှုပ်ကြရင်ကောင်းမလားအင်းဒါလေးကတော့တိုးလိုက်နော်ဒါလေးကရှော့လိုက်နော်ဆိုအမြဲတိုင်မယ်ဖြစ်တာပေါ့ဟုတ်အဲ့လိုလေးပေါ့လုပ်ငန်းတစ်ခုလို့တော့ဒီလိုပါပဲဟိုအားလုံးကဝိုင်းစုပေါင်းတိုင်မင်ပြီးတော့မှအဲ့လိုတက်သွားတော့ပို့ပြီးကောင်းတယ်ပို့ပြီးခိုင်တာပေါ့ဟုတ်ဟုတ်အဲ့ဒါလည်းခုနပြောလို့အဆဆအရရသတိရှိရပါပေါ့နော်လူတယောက်ကိုချိုးချိုးဖက်ဖက်ပြောရတယ်ပေါ့နော်ဟိုစကားတွေကိုမစင်ကြဘူးပေါ့ကိုကတော့အမြန်စာနာမိတယ်ပေါ့နော်ဟိုဖြစ်ဖြစ်ခါကမပြောရဘူးပေါ့ဟိုအဆဆအရရပါတာပါပဲဒါတွေအကုန်လုံးကခုနအမတ်တပြောခဲ့တယ်လို့တတိထားရတာပေါ့အစသာရရအားလုံးပြောတာပဲဖြစ်ဖြစ်သွားတာပဲဖြစ်ဖြစ်ဟိုငယ်တုန်းကတော့ဒေါသမာမာနဆိုရှိရပေါ့မှားခဲ့တာလည်းရှိရပေါ့ဒါပေမဲ့တိလိုက်ရတဲ့အခါမှာကိုယ်ဆင်ကျင်ရတာပေါ့နော်ဘာဆိုရင်မကောင်းဘာဆိုကိုယ့်အတွက်နစ်နာမယ်သူများအတွက်နစ်နာမယ်ကိုချင်းစာတရားလေးပေါ့အဲ့လိုလေးနဲ့နေသွားရတော့အားလုံးအဆင်ပြေပါဟုတ်ကဲ့ဟုတ်ကဲ့ promotion ကြောင့်ဒီလိုက်အဲ့ဒါဟုတ်နေရပြီလေဒီမွဲ promotion တွေကတော့လေမမထက်ကလေခုနနေကြလို့ရှိရင်မဲနိုင်ပြီမှာဒီနေ့နဲ့မနေ့ကနေဝယ်သွားတဲ့သူတွေချက်ချင်းကိုဆိုင်ကယ်တစ်စီးမဲပေါက်ပြရမမထက်တော့စတယ်ဆိုင်ကယ်နဲ့ကျုံတစ်ပတ်ပတ်မယ်လို့လေးတွေဘလို့တိုက်အဲ့ဒါပြောနေရပေါ့နော်အဲ့ဒါဆိုင်ကယ်ကိုချက်ချင်းမဲပေါက်ပေးတယ်ကဲဝယ်တဲ့သူအတွက်ကတော့အသာကြီးပဲဘာဖြစ်လို့ဆိုတော့အလဲမှဆို0အယောင်မှဆို10ပါဆက်ပေးတာပြီးတော့25ရာခိုင်နှုန်းရှော့ထားပေးရဆိုဝယ်တဲ့သူဘက်ကအသာကြီးပဲဒီလက်ဝတ်ယတနာတွေကိုကိုကလည်းဝတ်ရတယ်ပြီးရင်အလဲကိုကမဝတ်ချင်တော့ဘူးဒါလေးကတော့ရိုးသွားပြီဒီဒီဇိုင်းလေးကိုစိတ်ထဲကတမျိုးဖြစ်လာတခြားဒီဇိုင်းနဲ့လဲဝတ်ချင်တယ်တနေ့နဲ့နေ့နေလို့လဲဝတ်မယ်ဆိုလဲအလဲက0လောက်ပါပြီအဲ့တော့ဒီမနေ့ကဝယ်ထားတဲ့သူနဲ့ဒီနေ့ဝယ်ထားတဲ့သူနဲ့နှစ်ရက်ကိုဒီမှာဆိုင်ကယ်လဲမဲပေါက်ပြီးရဆိုတော့ကဲဝယ်တဲ့သူတော့ပါတာပြီးမှရှိုံမှလဲเนาะအဲ့ကြောင့်မလို့အဲဘယ်လိုပြောရမလဲခုနလေးဆိုင်ကယ်လေးနဲ့ဓာတ်ပုံရိုက်ပြီးကိုကဝယ်တဲ့သူအစားဘူးပေါက်သွားမလဲမသိပျော်ပေးနေတယ်အာမမထက်ကိုယ်လိုက်နိုင်ပြီပါပါဟုတ်တယ်ထက်ကိုယ်လိုက်နိုင်ပြီပြီးတော့ဒီစိတ်နှံတော့ဟာတနိုင်ငံလုံးမှဆိုလို့ရှိရင်စိုင်ခွဲတွေအများကြီးပဲ73ဆိုင်74ဆိုင်လောက်ဖြစ်နေပေါ့နော်အနှစ်ပေါင်းကလည်းတော်တော်ကြာပြီဒါကြောင့်မပြောမထက်တော့ဟိုးငယ်ငယ်လေးတော့ဟာဟိုရိုက်ခဲ့တယ်ဆိုတာလေးဒါကလေးတွေအဲ့တော့ကသေးသေးလေးတွေပဲရှိရနှစ်ပေါင်းက29နှစ်ရှိပြီဆိုမထက်တော့ဒီလုံးချင်တော့ကတော့စိုင်ကစားလောက်ကတည်းကဒီရေရှည်အောင်မြင်ဖို့ဒီနေ့အထိပေါ့အဲ roster ကမမထက်ပြောလို့မထက်ကလည်းပြန်ပြောလာပြီ roast ကခုနပြောခဲ့တယ်လို့ပဲပေါ့နော်အဲလက်ရစိန်သားရွှေအစ
ဆဆရဲ့ရာသူတို့လည်းဂယူဆိုင်ရတာပဲအောင်မြင်မှုတစ်ခုဆိုလွယ်မှမလွယ်တာเนาะပရိနေဂယူဆိုင်ရတယ်စိန်ဝယ်တဲ့ခါဂယူဆိုင်ရတယ်ရွှေပေးတဲ့ခါဂယူဆိုင်ရတယ်ကတ်စတမာတွေကတချို့တလီဆိုလို့ရှိရင်အရန်ကိုဘယ်လိုပြောရမလဲအဆင်မပြေမှုတွေနည်းနည်းအဆင်မပြေအောင်များများချက်ပြီးပြဿနာရှာတဲ့ခါလည်းရှိရပေါ့အဲ့ဟာမျိုးတွေဆိုလည်းတီးခံရတယ်ရိုးစုံမှာမဖြစ်ဖြစ်အောင်ဖြေရှင်းပေးတယ်အဆင်ပြေအောင်လုပ်ပေးတယ်ပေါ့เนาะအဲ့လိုမျိုးလေးဆိုလည်းအများကြီးတွေ့ရတာပေါ့ဒါကြောင့်မလို့ပြောစိတ်နှမ်းတော်ကလည်းရက်တည်ခဲ့တာ29နှစ်ရှိပြီအဲ့ဒါကြောင့်မလို့စိတ်နှမ်းတော်မှာစိတ်ထက်လက်ထဝဲယူပါအခုပြန်သွင်းအခုချက်ချင်းပါစချက်ချင်းကိုပြန်ပြီးပြရအဲ့လိုသူများရဲ့လိုမျိုးဟို9ရက်ဆောင်3ရက်ဆောင်မနေ့ပြန်มาလာခဲ့ဒီလိုမျိုးတွေမရှိဘူးเนาะခုချက်ချင်းမကြိုက်တော့ငွေပြန်သွင်းခြင်းလဲဆိုရင်လည်း 10% သူရဲ့ percent နဲ့အတိုင်းမပေါ့လုံရိုးလုံစင်အတိုင်းပဲပေါ့เนาะအဲ့လိုမျိုးလေးတွေလည်းရှိတယ်ပြီးလို့ရှိရင်မန္တလေးမှာဆိုစိုင်ခွဲကနှစ်ဆိုင်ရှိနေပြီနောက်ထပ်လည်းထပ်ပြီးတော့มาတိုးချဲ့အောင်มาပါမန္တလေးမှာဆိုလမ်း80 29 28ကြာလမ်း80မှာတစ်ဆိုင် New Ocean မှာခုတလောမထပ်တော့ပွဲလောက်တာလေအဲ့ဟာလေးကတိုင်းနဲ့တိုင်းရှိပါမယ်ဟုတ်ပရိုမိုရှင်းမမီတဲ့လူတွေလည်းပရိုမိုရှင်းမမီတဲ့လူတွေလည်းနောက်လာကြရင်လေခု26 26 26ပြည်ဦးနဲ့မှာထပ်ပြီးတော့အားပေးလို့ရဒီအခုပရိုမိုရှင်းလို့ပဲ25ရာခိုင်နှုန်းချော့ပြီးတော့အလဲစီတို့အယောင်တန်းနဲ့လုပ်ပေးသွားမှာပါလို့ဖိတ်ခေါ်ပါတယ်ရှင်စစ်တမားရှင်ဟုတ်ကျေးဇူးပါ